အောက်တိုဘာလ15ရက်နေ့ညနေပိုင်းမှာလိုတီဟိုတယ်မှာပူပေါင်းအယုတ်ကလေးရဲ့မျက်နှာဆေးချဲဂျုံအယုတ်တို့ကိုဝင်းနေပွဲလေးမှာသွားလုပ်ပေးခဲ့တာပါရှင်ဒီလိုဂျူကာဝစ်စုံလေးနဲ့ဝတ်ပြီးဒါပထမဦးဆုံးဒီနှစ်မှာထွက်ကြရဲ့ပွဲလေးပါရှင်လှလားမလှလားတော့မသိဘူးเนาะမျက်နှာပုံစံတော့အမျိုးစုံခြေလို့ရတော့ဒီတစ်ခါတော့ဒီလိုပုံစံလေးခြေလိုက်ပါရဲ့ဟိုတစ်ခါကတော့ပုံစံတစ်ကလေးမှုခြေလိုက်တာပါမို့အားပေးကြလို့လည်းကျေးဇူးတင်ပါရဲ့ရှင်ဆက်လက်ပြီးတော့လည်းအားပေးကြပါအောင်လို့လူကြီးရောကလေးရောအားပေးကြလို့ပေါ့နော်အများကြီးလုပ်ရပါရဲ့ရှင်လောက်ကလေးလည်းကြာသွားလို့စောင့်ရတာလေးလည်းရှိရတဲ့ customer ကြီးကိုလည်းကျေးဇူးတင်ပါရဲ့အားလည်းနာပါရဲ့ရှင်နောက်ပိုင်းပွဲလေးတွေကိုဒီလိုလေးတွေဝတ်ပေးဖို့စဉ်းစားထားပါရဲ့ရှင်လူကြိုက်များမယ်လို့လည်းထင်ပါရဲ့